ဒီကတော့ဒီစီဇန်မှာပါပြတာတော့ကျွန်တော်တို့ဒီပေါ့နော်မပန်းကြီးပေါ့အဲမပန်းကြီးကနေပြီးတော့မှကျွန်တော်တို့ဒီပါဝင်ပေးဖို့အတွက်ဖိတ်ခေါ်ရင်းနဲ့မှပါဝင်ပြတာပေါ့ပြီးတော့ကျွန်တော်ကဒီလိုခီးသွားတဲ့အစီအစဉ်လေးပြီးတော့အဲ့လိုခီးသွားတဲ့အရင်ကြိုက်တဲ့ဆိုတော့ဒီစီဇန်ဆိုကျွန်တော်နှစ်ခါတော့မခေါ်တခါလေးပါမယ်ဆိုတာကြီးပဲ machine တွေထဲမှာဆိုရင်ကျွန်တော် machine နိုင်ရအောင်အကုန်လုံးပျော်စရာကောင်းတယ်ပေါ့နော်အထက်မှာကျွန်တော်အတွက်ကျွန်တော်တော့ပေါ့နော်နည်းနည်းခက်ခဲတာဗာလဲဆိုတော့ကျွန်တော်ဝါးပင်သွားခုတ်တာအဲဒီတော့ကျွန်တော်နည်းနည်းခက်ခဲပေါ့လို့ဆိုတော့ကျွန်တော်အဲ့လိုဝါးပင်ခုတ်ခါတာတခြားအပင်ခုတ်ခါတိတ်မတူဘူးဗျာအဲ့ဒီမှာအဲသူခုတ်ပုံခုတ်နေနေရှိတယ်အဲအဲ့ဝါးပင်အခြေကြီးလုံးကြီးတွေမှာခုတ်ခါဆိုတော့ကျွန်တော်နည်းနည်းတော့ခက်ခဲတ
ဖုန်းလိုင်းမမိတာကတော့ကောင်းတာပေါ့နော်ကောင်းတာပေါ့ဆိုတော့ဘာလို့လဲဆိုတော့အဓိကကတော့အနည်းမဆိုလို့ချင်းကျွန်တော်တို့နှစ်ရက်လောက်လုံးဝဖုန်းမသုံးရတော့ဘူးဆိုတော့အဲ့တော့အဲ့မှာဘာဖြစ်လဲဆိုတော့ကျွန်တော်တို့အချိန်နေပို့ပြီးထွက်လာတာတွေ့ရတယ်ပေါ့နော်အချိန်နေပို့ပြီးထွက်လာတယ်ပြီးပါလို့ရှိရင်ထမအရင်ကဆိုရင်ကျွန်တော်ဖုန်းလိုင်းမမိဘူးဆိုလို့ချင်းခင်းပြီးပါသွားလို့ရှိရင်အနည်းလိုလိုဗျာဖုန်းနဲ့ဖုန်းသုံးပြစ်တာများရဆိုတော့တကယ်ဘာဝအလားပါရောတကယ်တတိယရောက်မခံစားမိဘူးအခုလိုပေါ့နော်ဖုန်းလိုင်းလုံးဝမမိဘူးဆိုတော့တုံးလို့မရမှန်းနဲ့ပြီးတော့ဖုန်းကလုံးဝအိတ်ထဲမှာထည့်ထားချိန်မှာလုံးဝတကယ်တဘာဝအလားတရားတွေကိုကောင်းကောင်းမွန်မွန်လေးခံစားလို့ရတယ်ပေါ့ပြီးတော့အဲတကယ်ဖုန်းမသုံးဒါဘယ်လိုပြောမလဲကိုယ့်အတွက်အချိန်နဲ့အများကြီးပို့ထွက်လာတာကိုပို့ပြီးသိရတယ်ကျွန်တော် reality show တွေကိုကြိုက်တယ်ဘာလို့လဲဆိုတော့ဘာလို့အကျွန်တော်ကြည့်ရတဲ့ပိတ်သက်တွေကအစပေါ့နော်ဒီ program ကိုကြည့်ရတဲ့ကိုကိုတိုင်းပေါဝင်ခန်းစားရတယ်လို့ခန်းစားရစေမလို့ကျွန်တော်ထင်တယ်ပေါ့နော်။ဘာလို့တချို့ program တွေဆိုဒီတိုင်းကြိတ်ပြီးရိုက်တဲ့ကိုရေးနေတဲ့ reality show တွေနဲ့မတူ။ reality show ကတော့တမန်တော်လန့်တာပဲဖြစ်ဖြစ်ပျော်တာပဲဖြစ်ဖြစ်ဝမ်းနေတာပဲဖြစ်ဖြစ်တကယ်ခန်းစားရတဲ့ဟာတွေကတကယ် reality camera မှာရိုက်ကူးထားတာဆိုတဲ့အတွက်တကယ်ကြည့်ရှုရတဲ့လူတွေအားလုံးကလည်းတကယ်ကို reality ခန်းစားနေရတယ်လို့ခန်းစားစေမလို့ကျွန်တော်ထင်တယ်။အဲဒါကြောင့်ဘာဖြစ်လဲကျွန်တော်က reality show တွေကိုတကယ်ကြိုက်တယ်။ပြီးတော့ပို့ပြီးတော့လည်းအပီးဒါတော့ဟိုသူတို့ကြည့်ရှုနေတဲ့ပြည်သက်ကြီးရောသူတို့ရောပျော်ပါစေဆိုပြီးတော့ပေါ့နောက်တော့အလုံးလဲတတော်များလည်းသိပါတယ်ကျွန်တော်ဘာကြောက်ဆုံးလဲဆိုတော့အဲ့ဒါကိုမမကျွန်တော်လှုပ်ရကြတာပေါ့နော်ပူပေါင်းကြံစီကြတာပေါ့ဘာလဲဆိုတော့ကြည့်ရှုအဲထွက်လာတဲ့ခါကျရင်ကြည့်ရှုကြည့်ကြတယ် favorite thing မမဆိုတော့အလုံးကတော့ဟိုပါအားလုံးကတငယ်ချင်းတွေကြီးပဲအားလုံးဘယ်လိုပြောမလဲပေပေါပါကြီးနဲ့သွားကြတယ်အဲဒါပေမဲ့အဲ့ထဲမှာမှာပေါ့နော်အဲ့ထဲမှာမှာ favorite ဆိုဘယ်လိုပြောရမလဲရီဖို့အကောင်းဆုံးပေါ့နော်အဲဟို key ပေါ့ဘာလို့လဲသူသူ့ကိုကြောက်မသိဘူးဘာလို့လဲမသိဘူးသူအဲ့တော့ရေရေအရန်ကြောက်တယ်ရေလန်းအရန်ကြောက်တယ်ပြီးတော့ကျွန်တော်နဲ့အမှဟုတ်တယ် mission နဲ့အကောင်းလုံးကျွန်တော်နဲ့ mission နဲ့အကောင်းလုံးကသူနဲ့တွဲပြီးလောက်ရတာများတယ်ဆိုတော့အဲยีเนี่ยอ่ะเปียจ้ะไม่ติดอยู่ตู้ปုံซะตะคุกๆสู่ยีเนี่ยอ่ะเอลอแม่มาตู้บ่คีบ่อาตนเราอคูบ่เนาะดิย้ายกู้ท่าได้ดิสนซ้าปုံเปลี่ยนสู่อสีเลนอ่ะตะเกยโหอสีเซนคาวนี้ตะคุกบ่าลูกพี่แล้วปูพี่แล้วสีปูพี่แล้วก้าวหน้าจ้ะรออคูโหลบ่เนาะโควิดขึ้นเนี่ยกาลอยู่มาบดุมาไอ้เนี่ยไอ้เพิ่นไม่ถั่วได้เฉยมาอคูโหลเรียลิตี้โชว์นี่บ่เนาะดิโหลคีตัวได้เจ้าหยาลีมิชินนี่ลุกขึ้นได้หาลีนี่จี้อ่ะอารมณ์ตัวตะเกยโหใส่ปั้นปี่เสมเลยแล้วเราเหมียวเล่นมาเลยลูกอะแล้วจังเราดิซีซั่นนี้โหลงมาสะสะสร้างเนี่ยชื่อออกไปจ้ะว่ะลูกไปเดินไปเลยไปเลย